เยซูอาภิยาก็ได้မြန်မာနိုင်ငံကိုရောက်ဖူပါတလားဖိယားတဲ့။တမိုင်းဆရာတွေပြောတာကားတဲ့မြတ်စွာဘုရားကအိန္ဒိယနိုင်ငံကနေဘယ်ကိုမှမသွားဘူးဆိုပြီးပြောကြလို့ပါတယ်။တစ်ဖက်ကချင်းလည်းနှက်ပြင်းလည်းပြင်းမြောက်ကျွန်းတို့လိုနေရာတွေဖိယားကကြွသွားနိုင်နေဆိုရင်တဲ့ဒီကဘာပေါ်မှာနေနိနနာရှိတဲ့နေရာတွေမသွားနိုင်တော့အောင်တကူမရှိတာလားဖိယားတဲ့။အဲ့ဒါလေးဖြေချဆိုလိုပါတယ်။ ဒါကတော့ယုံကြည်မှုပေါ်မူတည်မယ်နော်ဦးဇင်းမှာတမိုင်းအနေနဲ့တာရကန်နဲတယ်နော်ဆာဖီယာကဗနီယာတော့ခဲ့လဲဆိုပြီးတော့တာရကန်နဲတယ်ဆာဖီယာကထရီလင်ကာနိုင်ငံကြွားဖူးတယ်ဆိုပြီးထရီလင်ကာနိုင်ငံမှာယုံကြည်ကြပါနော်ရခိုင်ပြည်နယ်မှာလဲဆာဖီယာကရခိုင်ပြည်နယ်ကြွားဖူးတယ်ဆိုတာယုံကြည်ကြပါဒါဆိုကြွားဖူးတယ်ဆိုတာတော့ historical records. ရခိုင်ပြည်နယ်မှာအမ်တတ်ဘယ်ခုလဲဦးဇင်းတဲ့တတ်ထူဘိမ့်ပါတော့လို့ခေါ်ပါတယ်တတ်ထူဘိမ့်ပါတော့ရခိုင်ရခိုင်ဘုဒ္ဓဘာသာဝင်တွေကိုမေးမယ်ဆိုရှင်သူတို့သိမယ်တတ်ထူဘိမ့်ပါတော့တုတ်တန်ခေါ်ကြတယ်တုတ်တန်နော်တတ်ထူဘိမ့်ပါတော့အဲ့တော့ဒီတတ်ထူဘိမ့်ပါတော့ဆိုတာက မြတ်စွာဘုရားရဲ့ဘုံတော်တုတ်တန်လို့ဒီလိုဘာသာပြန်မယ်ဆိုရင်မြတ်စွာဘုရားရဲ့ဘုံတော်တုတ်တန်အဲ့တော့ဒါကရခိုင်ပြည်နယ်မှာရှိတဲ့တုတ်တန်ဇာဘေးမှာမရှိပါဘူးနော်ရခိုင်ပြည်နယ်မှာပဲရှိပါအဲ့တော့အဲ့ဒီမှာမြတ်စွာဘုရားကမြတ်စွာဘုရားရဲ့ဘုံတော်လို့ရင်ကောက်ပါတယ်ဆိုပြီးတော့မိန့်တုံပါအသိစိတ်ရှင်းပြတုံပါအဲ့တော့အဲ့လိုမိန့်တာကဘာကြောင့်လဲ အဲ့ဒီကမှာရခိုင်ပြည်နယ်မှာပီအမ်အန်ဂျီကသူကမြစာဖျားရဲ့ပုံတော်လေးလုပ်ချင်တယ်ဆိုပြီးမြစာဖျားကိုရှောက်တယ်။အဲ့ဒီမှာမြစာဖျားကမြစာဖျားရဲ့ပုံတော်လုပ်ရင်အမတန်အကျိုးရှိပါတယ်ဆိုပြီးတော့အဲ့ဒီတုံးတန်မှာမိန်တုံ။အဲ့ဒီဟာမိန်တုံမှုပြီးရင်ပီအမ်အန်ဂျီကမဟာမြတ်မွန်ရဲ့ရုပ်ဝါတော်ကိုလုပ်ပြလိုက်တယ်။ဆိုတော့တတ်ထုတ်ဘိန်းပါတော့ကသူကမဟာမြတ်မွန်ရဲ့ဖရာရဲ့တမိုင်းမှာဝင်တဲ့တမိုင်းဝင်တဲ့တုတ်တန်လေးဖြစ်ပါတယ်။ဥစဉ်ကဒီတုတ်တန်ကိုအင်္ဂလိပ်လိုဘာသာပြန်ဖို့ကူညီပေးခဲ့ပါတယ်။ရခိုင်ဆရာတော်တပါးကတော့ PhD thesis လုပ်တဲ့အခါမှာဥစဉ်ကူညီပေးတယ်။အဲ့တော့အဲ့ဒီမှာဥစဉ်ကတည်းကနှမမသိဘူးတခါမှတခြားနေရာမှာမကြားဖူးပါဘူး။ အဲ့ဒီရခိုင်ဆရာတော်ကဦးဇင်းကိုအကူအညီတောင်းထားလို့ပဲဦးဇင်းသိတယ်တခြားနေရာမှာတခါမှမကြားဘူး။အဲ့တော့ဒီတတ်ထုတ်ဘိန်းပါတော့မှာဦးဇင်းတို့ကအဲ့လိုဆိုတာထက်ကပုံစံလိုမျိုးတွေ့ရတယ်။ဆာဖီယာကမြန်မာနိုင်ငံကိုကြွားတော်မူတဲ့ဆိုတာသိရပါတယ်။ဒါပေမဲ့ဟုတ်မဟုတ်မသိဘူးဒီတုတ်တန်ကိုလည်းဆက်သက်တန်ခိုင်းတာအသက်တန်ခိုင်းတာမှာနော်လက်မခံထားပါဘူး။ ဒါကြောင့်ဟောမဟုတ်ပြလို့မရပါဘူး။ဒီပညာရှင်တွေဆိုတော့ပညာရှင်တွေမှာသူတို့မှာနှစ်ချက်ရှိပါတယ်နော်။ပညာရှင်တွေမှာဝန်တဲ့ data ဝန်တဲ့အချက်အလက်ရှိပါတယ်။ပြီးတော့ပညာရှင်တွေမှာထွက်တဲ့အချက်အလက်လည်းရှိပါတယ်နော်။အဲ့တော့ပညာရှင်တွေမှာဝန်တဲ့အချက်အလက်တွေများပါတယ်။ထွက်တဲ့အချက်အလက်တွေနည်းတယ်။ ဒါဆိုအဲ့ဒီလမ်းပေါ်မှာတို့များများအချက်အလက်တွေပြောင်းသွားပါတယ်။ဒါပေမဲ့ဆရာပညာရှင်တွေကလည်းဘာပဲကြားကြမာပဲဖတ်ဖတ်သူတို့ကပြန်မပြောကြဘူး။တချို့ကမပြောချင်လို့တချို့ကမယုံကြည်လို့တချို့ကအချိန်မအားလို့ဒါမှမဟုတ်တချို့ကစာအုပ်ရေးထားတာအကန့်အသတ်ရှိလို့အဆုံးအကျုံးတွေရှိပါတယ်။အဲ့တော့ပညာရှင်တွေကလည်းတတ်ထုတ်ဘိန်းပါတော့နေပတ်သက်ပြီးဖတ်ဖူးကြပါတယ်နော်ဒါကတော့ရွှေဝှက်ချက်မှာမဟုတ်ပါ